စာရေးသူဝနသီရီဤရောအာနနာဤတသက်တာမတန်ဒုတိယတွဲအပိုင်း၅သာသနာအညွတ်အညောက်လေးများနောင်တော်မြတ်ဤမြင့်မြတ်သောဆန္ဒမူနာတို့ကိုကျွန်ုပ်တို့ဤပရိသတ်များတဝါကြီးကြားနာခဲ့ရပါပြီ။ကျွန်ုပ်ဤဘဝတသက်တာတွင်ဤအကြောင်းချင်းရာများကိုပြောကြားခဲ့ရသည့်အချိန်ပေါင်းရလာပါပြီ။တရင်သုံးဘောတန်ဃာတော်များကိုလည်းအခွင့်ကြုံတိုင်းလျှောက်ထားခဲ့မှုပါပြီ။အနေနဲ့အရရမတပည့်တိုင်းကဒိုက်ကမ္မအပေါင်းကိုလည်းဟောကြားခဲ့မှုပါပြီ။ဟောကြားခဲ့သည့်အရဒိတာမိမြရှိပြီဟုမသိနိုင်တော့ပါ။ဟောကြားခဲ့သောအချိန်ပေါင်းမိမြရှိပြီဟုမသိနိုင်တော့ပါ။သို့သောကျွန်ုပ်ဧကံသိနိုင်သောအချက်တစ်ခုကရှိပါပြီ။ထိုအချက်ကအခြားမဟုတ်ပါ။ကျွန်ုပ်ဤနှုတ်ဖျားသို့ဤအကြောင်းချင်းရာများရောက်လာတိုင်းအတိုင်းမသိငြိမ်ရှက်လှခြင်းပင်ဖြစ်ပါသည်ကျွန်ုပ်ဤနှုတ်ဖျားမှာငြိမ်ရှက်တဲ့ကဲ့သို့ပင်ကြားနာကြရသောပရိသတ်တို့ဤနားအကြည်မှာလည်းစီစိန်သောဝါကုန်းကဲ့သို့ကြည်နူးနှစ်သိမ့်ကြလိမ့်မည်ထင်ပါသည်ဟောသူနာသူနှုတ်ဦးစလုံးကအာရကျဉ်တဲ့သောအကြောင်းချင်းရာများတွင်အေးချမ်းငြိမ်သက်ရာအေးချမ်းငြိမ်သက်စွာတပါးတဲ့နေတတ်သောအလေးအကျင့်လည်းပါဝင်ပေသည်ပရိသတ်လေးပါးတို့အလဲ၌ချင်းသေးမင်းကဲ့သို့ရဲတင်းစွာသတင်းသုံးတော်မူခဲ့သောဘုရားရှင်သည်အကြောင်းတူတစုံတရာမရှိလျင်ကစိတ်ငြိမ်ရာတွင်တပါးတဲ့နေတော်မူလေရှိ၏ဤသို့နေတော်မူခြင်းဖြင့်အကျိုးတရားနှစ်ပါးကိုဒပြိုင်နှင့်ပြည့်စည်အောင်ဆောင်ရွက်တော်မူပေသည်ပထမအကျိုးတရားမှာအေးချမ်းငြိမ်သက်ရာတွင်အေးချမ်းငြိမ်သက်စွာတပါးတဲ့နေရသဖြင့်ကိုရောမြတ်ဖို့လက်ငင်းလက်တွေ့ချမ်းသာဒုက္ခခံစားရခြင်းဖြစ်၏နောက်တစ်မျိုးကနောင်လာနောက်သားတပည့်များလည်းကိုရောမြတ်၏အပြုမှုကိုအတုယူကြစေရန်ပင်ဖြစ်ပေ၏ဘုရားရှင်ရည်မှန်းတော်မူခဲ့သည့်အတိုင်းဘုရားတပည့်သာယဟန်များသည်ကိုရောမြတ်၏အပြုမှုကိုအတုယူခဲ့ကြပါ၏တောရဆောက်တည်သောပုဂ္ဂိုလ်များရှိခဲ့ကြပါ၏မြူနာရွာနာเจ้าမှာပင်လူသူကင်းစိတ်သောအစွန်အဖျားနေရာများ၌တပါးသည်နေထိုင်သောယဟန်များရှိကြပါ၏တို့ရာတွင်ဤသို့အများနှင့်မရောဘဲတပါးသည်နေကများဖြင့်ဘုရားရှင်ရှင်းမွန်တော်မမူသေးပါတချို့မှာခန္ဓာကိုယ်အဖြစ်တပါးသည်နေတော်လဲသူစိတ်မှာတော့အဖော်တွေလူနဲ့ဒီများရှိနေကြ၏တချို့ကအတိတ်မှတွေ့ကြုံခံစားခဲ့ရသည့်များကိုဆမြုပ်ပြန်ကပါရနေတတ်၏တချို့မှာရှေ့တခေါ်မျောလင်းချက်တည်ကြီးဖြင့်မစားရဝါကမန်းဖြစ်နေကြ၏တချို့မှာတော့လောလောဆယ်ခံစားနေရသည့်အာယုံများကိုသာအာသာငန်းငန်းဖြစ်နေကြ၏မခွဲနိုင်မခွာရဲဖြစ်နေကြ၏ထို့ကြောင့်ဘုရားရှင်ကတပါးတည်းနေသောအရှင်ထေရတို့ကိုရှေ့တော်သူခေါ်၍ဆုံးမတော်မူခဲ့ရ၏ထေရတပါးတည်းတရားတပါးတဲ့ဆွမ်းခံဝင်ခြင်းတပါးတဲ့ဆွမ်းခံပြန်ခြင်းတပါးတဲ့ထိုင်ခြင်းတပါးတဲ့ဈဉ္ဉံခြောက်ခြင်းဟူသောတပါးတဲ့နေခြင်းသည်အကျိုးမရှိဟုမဆိုလိုပါရှိသင့်သလောက်တော့ရှိပါ၏တို့ရာတွင်ဤပြည့်စုံသောအကျိုးတရားတိုးပွားနိုင်သောတပါးတည်းနေခြင်းကတစ်မျိုးရှိပေလေသည်ထိုတစ်မျိုးကအတိတ်မှတွေးကြုံခံစားခဲ့ရသည့်များကိုစမြုပ်ပြန်ကတာယာ၍မနေတော်ခြင်းရှိတခေါ်မျောလင်းချက်တည်ကြီးဖြင့်စားမစားရဝါကမန်းဖြစ်မနေခြင်းလောလောဆယ်ခံစားနေရသည့်အာယုံများအပေါ်မှာလည်းအာသာငန်းငန်းဖြစ်မနေခြင်းဆွဲလန်းသာရအောင်မိမိစိတ်ကိုလှုံ့ဆော်၍မပြေဘဲဆွဲလန်းမှုမရှင်သောစိတ်တန့်တန့်ဖြင့်ခွဲခွာ၍နေထိုင်ခြင်းဤသို့သောနေခြင်းသည်ဤပြည့်စုံသောအကျိုးတရားတိုးပွားရန်ဖြစ်ပေသည်ဤသို့ညွှန်ပြတော်မူခဲ့သည့်အတိုင်းအရှင်ထေရသည်ခန္ဓာကိုယ်သာမကစိတ်ထဲကပါတပါးတဲ့နေတတ်သွားမည်ထင်ပါသည်ဤသို့ကိုယ်ရောစိတ်ပါတပါးတဲ့နေတတ်သောပုဂ္ဂိုလ်များမှာဖျားသားတော်ယဟန်များကြီးမဟုတ်ပါဖျားမည်တော်ပုဂ္ဂိုလ်ကြောင့်များလည်းရှိပါသေးသည်သူတို့အတွေ့ဘာမျိုးဘို့တူဟုသောဆိုရိုးစကားကိုအသုံးပြုရပါလိမ့်မည်အေးချမ်းငြိမ်သက်သောစိတ်သောကြောင့်ယဟန်များကိုတမနာဟုကျွန်ုပ်တို့မြစည်းမဒေသဝါရာဖြင့်သုံးနှုံးလေရှိ၏ယဟန်တို့ကမွေးဖွားလာသူများကိုတော့တာမဏိဟုခေါ်ကြ၏
ဝေဖွားသည်ဆိုတော့လေခန္ဓာကိုယ်အသွေးအသားဖြင့်ယင်းဤ၍မွေးဖွားသည်မဟုတ်ပေကျွန်ုပ်တို့အဖဖခင်ထံမှရရှိထားသောအမိန့်အာဏာတော်ဖြင့်ကျွန်ုပ်တို့တစ်ဆင့်ရှင်ပြုပေးခြင်းကိုမွေးဖွားသည်ဟုဆိုရပေသည်ကျွန်ုပ်တို့မွေးဖွားထားသောရှင်သာမဏေများသည်နောင်အသက်စိတ်သောအခါကျွန်ုပ်တို့နေသူယဟန်ပေါင်ရောက်လာကြမည်ဖြစ်၏ကျွန်ုပ်တို့မျက်ကွယ်ပြုသောအခါဤသာသနာကြီးကို သူတို့ကပင်ဦးစီးဦးကြောင်ရွတ်သွားကြမည်ဖြစ်သည်ထို့ကြောင့်ယဟန်တို့သာဝါဖျားရှင်၏မြေတော်များကိုတာမဏေဟုခေါ်ကြရပေသည်ထိုတာမဏေများထဲမှသာသနာဂုံယောင်ထွန်းပြောင်စေသောပုဂ္ဂိုလ်ကျော်တစ်ပါးကအစီယဝဒအမိယာသောအရှင်တာမဏေဖြစ်ပေသည်ရှင်တော်မြတ်၏အပြုမူကိုအတုယူသောအားဖြင့်အစီယဝဒသည်ဝေလူဝံကျောင်းတော်နှင့် မလံမကန်တောချုံကြွယ်တပါးတဲ့နေခဲ့၏ဤတို့နေခြင်းမှာတရားတည်ရင်ကျင့်သုံးရေးအတွက်သာဖြစ်၍ကျွန်ုပ်တို့အားလုံးကအလိုက်တသည့်ရှောင်ပေးထားရ၏အကြောင်းမသိသေးသောအာကန်နုကိုရောမေရောက်လာလေတိုင်းအစီယဝဒဤတဲကုတ်ကလေးတို့မသွားမိကြရန်အတိပေးတားထားကြရ၏တို့ရတွင်ကျွန်ုပ်တို့တားမြစ်နိုင်သည်မှာ ကျွန်ုပ်တို့နှင့်ဘဝတူများသာဖြစ်၏ဘဝမတူသောမိမိမင်းသားများကိုကတားမြစ်ရန်မသင့်ပါထို့ကြောင့်ပင်ဇေယသေနာမင်းသားကိုကျွန်ုပ်တို့ဒီတိုင်းကြည်နေလိုက်ကြရပေသည်မိမိနေရာသို့ဆွတ်ဆွတ်ရွံ့ဝင်ရလာပြီးမှအစီယဝဒသည်မလွဲသာမရှောင်သာဧကံရရှာပါတော့သည်အေးချမ်းကြိမ်သက်စွာနေခွင့်ရသောအချိန်ကလေးကိုမင်းသားအတွက်ဖဲ့၍ပေးရရှာပါတော့သည် အကယ်၍တရားတတ်ကိမ့်ပြီးသူတယောက်ဆိုလျင်တော့ကိစ္စမရှိလာပါတရားဟောရ၍မိမိမှာအချိန်ကုန်ပြီးပင်ပန်းမီဖြစ်တော်လဲတစ်ဖက်သားအဖို့တရားလမ်းစာကလေးပေါ်သွားလျင်ပင်အချိန်ကုန်ရာကျိုးနှပ်ပါသည်ပင်ပန်းရာကျိုးနှပ်ပါသည်ဤတို့ပင်ကျွန်ုပ်တို့သာသနာဝင်တဲ့အားလုံးကသဘောထားကြရပေသည်တို့ရတွင်ဤမင်းသားနှင့်ပတ်သက်၍ကဟောရာကျိုးနှက်လိမ့်မည်မထင်ပါ ခေယကျောင်းတားရကဘေမိတာရမင်းကြီးဤသားတော်တစ်ပါးဖြစ်ပါလျက်ဇယသေနာသည်တရားရေးနာဝီသူဖြစ်ပါ၏။မိဖုရားငယ်တစ်ပါးမှပောက်ဖွားလာရ၍ခီးမွေနမ်းမွေမျောလင့်ရန်မရှိတော်လဲမင်းသားတစ်ပါးအဖြစ်ဖြင့်အရှင်အဝါရှိ၏။ချွေရန်ပေါ်များ၏။ထို့ပြင်မင်းမြို့မင်းလွင်တစ်ပါးလည်းဖြစ်နေသဖြင့်ကာမဂုဏ်ရေလျင်ကြောဝယ်မျောကျင်နိုင်မျောနေသူဖြစ်ပေ၏။ကျွန်ုပ်တို့ခံမှန်းလိုက်သည့်အတိုင်းပင် အစီယဝဒသည်လည်းယိမိဟန်တူပါသည်ထို့ကြောင့်ပင်ဇယသေနာကတရားဟောရန်တောင်းပန်ရာတွင်ချက်ချင်းမဟောသေးပဲမင်းသာငါကိုယ်တိုင်ကြားနာထားသောငါကိုယ်တိုင်သင်ကြားခဲ့သောတရားတို့ကိုဟောကြားရတွင်အကယ်၍သင်မင်းသားသဘောပေါက်လျင်ကောင်းပါ၏ဟောသလောက်ပြောသလောက်သဘောမပေါက်လျင်ပင်ပန်းယုံသာရှိတော်မည်ထို့ကြောင့်သင်မင်းသားကိုတရားမဟောလိုပါမင်းသားဤအကြောင်းကို ကြားဘူးနာဝရှိပြီဖြစ်၍ဤသို့ငင်းပေခဲ့၏သို့သောဇယသေနကလည်းထက်မှန်၍လျှောက်၏။"အိုအရှင်အဂိဝဒနာဘုရားရှင်ကိုယ်တိုင်ကြားနာခဲ့သောအရှင်ဘုရားကိုယ်တိုင်သင်ယူခဲ့သောတရားကိုဟောကြားတော်မူပါ။ဟောကြားသည့်တရားဤအနည်းတိပဲကိုတပည့်တော်သိကောင်းသိပါလိမ့်မည်ဗျာ။"သို့ဖြစ်လျင်သင်မင်းသားကိုတရားဟောပါမည်။"ငါဟောကြားသောတရားကိုသင်မင်းသားသဘောပေါက်လျင်ကောင်းပါသည်။" အကယ်၍သဘောမပေါက်လျင်လည်းစိတ်စိတ်သာနေပါပြီ။ရှေ့ဆက်၍အမေးအမြန်းမထူပါနှင့်။မငင်းသာတော့သည့်အစုံဤသို့သောအချုပ်ချီဖြင့်အစီယဝဒကတရားဟောခဲ့ရ၏။သူကိုမျိုးရိုးအမိအားဖြင့်အဂိဝိတနာဟုဝေလဲဟောကြပေသည်။ဟောခွင့်သင်၍ဟောကြားသူဆိုတော်လဲအစီယဝဒသည်သူနှင့်အကျွမ်းတဝင်ဖြစ်နေသောဇံပိုင်းဆိုင်ရာတရားများဟောလိုက်၏။ ကတိုင်းတစ်ခုကိုအခြေခံပြုကစိတ်အစဉ်စဉ်ငြိမ်သက်လာပုံများကိုဟောလိုက်၏။ဇန်သမာဘက်ရာဂဏီအခြေအနေထိတရားစဉ်စိုက်ရောက်သွား၏။ဤတွင်ဇယသေနာကကြားဖြတ်ကအရှင်ဖုရားယဟန်တပါးတဲ့မမေ့မလျော်တန်တရားအားထုတ်နေတော်လဲစိတ်ငြိမ်သက်ခြင်းကိုရနိုင်မည်မဟုတ်ပါဟုလျှောက်၏။သူသဘောထားကိုလျှောက်ပြီးသည့်နှင့်အစီယဝဒထံမှပြန်ထွက်သွား၏။ သူထွက်သွားသည်နှင့်မရှိမနှောင်းပင်အစီယဝဒလည်းဘုရားရှိတော်မှဝင်ရောက်လာပေသည်။ထိုနေ့က
ဇယတိနာသည်အစီယဝဒ၏တရားကိုတလုံးမြနားမလည်လိုက်ပြီထို့သောအစီယဝဒ၏ထိုတရားတစ်ပုဒ်ကိုပင်အကြောင်းပြုကမှတ်သားလောက်သောဥပမာဒေသနာတော်များကိုကျွန်ုပ်တို့နားကြားခွင့်ရခဲ့ပြီ။အခိဝဒနာဥပမာအဖြင့်ငငယ်ချင်းနှစ်ယောက်တို့သည်လက်ချင်းတွဲကထွက်လာကြပြီးတောင်ချေသို့ရောက်လာကြ၏။ငငယ်ချင်းတစ်ယောက်သည်တောင်ချေမှနေရ၍တယောက်ကတော့တောင်ထိပ်ထိပ်တက်လာခဲ့၏။ ဤတွင်တောင်ချီမှနေရသောသူကတငယ်ချင်းတောင်ပေါ်မှမြင်ရသမကိုပြောသမ်းမှာဟုဆိုသဖြင့်တောင်ပေါ်ကလူကတောင်ချီဝန်းကျင်မှဥယင်ခြံများတာယာပုံတောအုပ်တွေစိမ့်စုံနေပုံမြေတပြင်လုံးကောက်ပင်စိမ့်စိမ့်တွေဖုံးလွှမ်းနေပုံတို့ကိုစီကပတ်ကုန်းပြောပြ၏။တောင်ထိပ်မှလူကမျက်မြင်ကိုယ်တွေ့ပြောပြခြင်းများကိုတောင်ချီမှလူကသူမမြင်၍မယုံနိုင်မှဟုဆို၏။ ဤတွင်တောင်ထိပ်မှလူကအောက်မှလူကိုတောင်ပေါ်သို့ဆွဲခေါ်ကအတန်ငယ်အပန်းဖြစ်စီပြီးမှသူကိုယ်တိုင်တွေ့ရသမျှကိုပြောပြစေ၏။သူပြန်ပြောတော်လဲယခင်လူပြောသည့်အတိုင်းပင်ဖြစ်နေ၏။ဤတွင်ပထမလူကတငယ်ချင်းဤရှုမြော်ခင်များမရှိနိုင်ဟုငါနားနှင့်ဆက်ဆက်ကြားခဲ့ရ၏။ယခုတခါဤရှုမြော်ခင်များအေကန်တိတိရှိနေသည်ဟုတစ်မျိုးတစ်ပုံကြားရပြန်သည်။ မိသည့်စကားကိုယုံရပါမည်။ဟုတ်ပါသည်တငယ်ချင်း။ယက်ဒီယာနှမျိုးပြားနေ၍၎င်းနှမျိုးဖြစ်နေပါသည်။စောစောတုန်းကဤတောင်ကြီးကွယ်နေသဖြင့်မြင်စရာရှိသမျှအမြင်နိုင်ခဲ့ပါ။ဤသို့ဒုတိယလူကဝန်ခံရသကဲ့သို့ဇယတိနာ၏ပညာမျက်စိကိုအဝိဇ္ဇာတောင်ကြီးပိတ်ပင်ကစီး၍နေ၏။အဝိဇ္ဇာတောင်သည်တငယ်ချင်းနှစ်ယောက်၏တောင်ထက် အစရာထောင်မကကြီးကျယ်မြင့်မားလာ၏။ကာမဂုဏ်တို့မှဖျက်မြောက်ရာတရားကိုကာမဂုဏ်တို့မှထွက်မြောက်သောစိတ်ဖြင့်သာလျှင်တိနိုင်ရောက်နိုင်မျက်မှောက်ပြုနိုင်၏။ထိုတရားကိုကာမဂုဏ်ကြားမှနေ၍ကာမဂုဏ်အာယုန်ခံစားနေသောဇယတိနာသည်မြည်တို့တိနိုင်ပါမည်နည်း။ကာမယောဂါကိုယ်တွင်နာတို့ဖြင့်ထိုးကျင့်ပူလောင်နေသောဇယတိနာသည်မြည်တို့ရောက်နိုင်ပါမည်နည်း။ ကာမဂုဏ်အာယုန်ခံစားစရာရှာဖွေရေးကိုသာအလေးထားကြိုးစားနေသောဇယတိနာသည်ဤသို့မျက်မှောက်ပြုနိုင်ပါမည်နည်း။အခိဝေဒနာဤဥပမာများဖြင့်သင်ဟောကြားခဲ့ပါလျင်ဇယတိနာသည်သင်အပေါ်ကြီးညိုလာရ၏။ကြီးညိုသောအမူအရာကိုပြပေရ၏။အရှင်ဖျားဤဥပမာများကိုယခုမှကြားနိုင်ရသဖြင့်မဟောကြားနိုင်ခဲ့ပါဗျာ။ ဒေသနာဆိုင်၏မပြည့်စုံသေး၍ဤသို့ဝန်ခံခဲ့သောအစီယဝဒသည်နောက်တခါဇယတိနာနှင့်ဆုံးမိလျင်ကပိုင်ပိုင်နိုင်နိုင်ကြီးဟောကြားတော်မူဖြစ်ပေသည်။တောကြောင်ပြောတာမဏေအစီယဝဒသည်တရားဟောရာမှာနာမည်ကျော်ကြားသကဲ့သို့အဓိမုဒ္ဒကတာမဏေလည်းခရီးသစ္စာတိကြီးဖြင့်တော်ကြားလာပေသည်။အဓိမုဒ္ဒကသည်တာမဏေသည် အရှင်တန်ကိစ္စဤတပည့်လည်းဟုတ်၏။သူလည်းတော်ဆက်၏။သူတို့နှစ်ပါးမှာသွေးသားရင်းချဖြစ်တဲ့ကဲ့သို့ကံကြမ္မာခြင်းလည်းသူကြပေသည်။အရှင်တန်ကိစ္စရှင်သာမဏေဘုရားမှရှိစဉ်ကဥပိ္ပဇ္ဇဆရာအရှင်သာရိပုတ္တရာ၏အမိန့်ဖြင့်တောရဆောက်တည်သောယဟန်သုံးကျိတ်တစ်ပါးနှင့်အတူလိုက်ပါလာခဲ့ရ၏။တောထဲမှဓမြတို့နှိမ့်ဆက်ခြင်းကိုခံခဲ့ရ၏။လောကရန်ကိုမတုံလှုပ်ခြင်း ခန္ဓာဉ္စွမ်းရှိသောစိတ်တကူဖြင့်အနည်းအကိုကာကွယ်နိုင်ခဲ့၏။ထို့ပြင်မိမိအားတပ်ဖြတ်ရန်ကြိုးစားခဲ့သူများကိုပင်မြေနီဆိုသောသင်္ကန်းများဝစ်စီလျက်ဆရာဖြစ်သူအရှင်မဟာသာရိပုတ္တရာထံဟောလာနိုင်ခဲ့၏။ထို့အတူပင်တူဖြစ်သူအတိမုဒ္ဒကမှလည်းဓမြများ၏ဖန်းစီချုပ်နော်မှုကိုခံခဲ့ရ၏။ဓမြများကို ဦးဤဖြစ်သူကမတုံမလုံသောစိတ်တကူဖြင့်ချွေချွတ်နိုင်ခဲ့၏။သူဖြစ်သူအလဲမှာတော့ဂရီသစ္စာတီကြီးမှုဖြင့်လොမြောက်ခဲ့ပေသည်။မိဘရထာနေသို့အပြန်တွင်တောအုပ်တစ်ခုတွင်၌အဓိမုဒ္ဒကမှာတပြားများနှင့်ရင်ဆိုင်ခဲ့ရ၏။သူကိုဓမြတချို့ကတတ်ချင်ကြ၏။တချို့ကတော့လွတ်ပေးလိုကြ၏။ဤသို့အုပ်စုနှစ်ခုအငင်းကုန်ဖြစ်နေကြစဉ်အဓိမုဒ္ဒကသည်တပြားကောင်းလောင်ကြီးထံချင်းကပ်ကဒါယကကြီး
She is a god lead to who, Jobiadi. She don't want most of the Audi, Yang Yang Tang Yu, Yong the Gay Lee who that cave who body. Oka, sweet and ye and it, they were when I shadow, Yong the Gang who jiga, the main, the ye, ching a sign, Saturn in the qua, Nam Yama Majan, don't look chow chow to a jabadi. The Yama Mani Jar of the King, then Yarene, Ah Long Go, Yang Shui to a jabadi. โทดูเป็นอีเนี่ยเดชาวมันนี่จะต้องรู้บางทีจะโน้อีโดเทก้าพิจารณาดีกว่าตีเนี่ยใจจะโน้กูยังเสมาเนี่ยแต่ละจ้าวเลยอีโดเทก้าเบกี้เดม้าพิจารณาจารมีมาหัวบ้าโทก้าทายก้าจิโร่พูเล็ดได้ตัวบาลีมีซึ่งจริงๆนะที่ท่าจะยังพิจารณาดีอดีมูรุก้าพิจารณาดีมาเนี่ยเป็นลมจูมิโยพู จะเป็นเดี๋ยวมีการต้องดีก็รู้เลยยังไม่เป็นไรทุกท่านเชื่อไหมอีโดดูคือยินสัญญาดูมีเนื้อเรื่องเดี๋ยวเราลุชินีจังกูลงว่ามาเบียบาลีเนี่ยอีที่สาธุก็สังสีวิโดยอาคิดดูจ้ารู้มุบาลอกามาบีทายกาจีเว้นขันทัดก็รีดิสากูอีจีจวาสังเสียวบานี อีโดเว้นขันวิแต่เบียร์มีอะไรมาเพื่อลากเบียร์เบียร์มาเลยอีโดอุทัยมาเป็นเช่นลากเองเบียร์มาโรตูดบารีมโหที่บอรีตัวตัวมีอะไรปลาลาจ่ายปลาเลียลิตมีอะไรกินมีอะไรแต่มีอะไรจะเรื่องดูแต่เส้นใจอย่างเวดีในเส้นเงินแบงก์มีอยู่ตรงกูไม่ชิวมาละขันใจอย่างเวดีอีเรื่องมีอยู่ตรงมีจิตูดีอดีมูรุกายมีกูแต่ได้ยังเจงกูทุยงูเลียแต่มีอะไรกังวลดีก็ทุทุช้า แต่ที่ทำไม่เว่โอ้ดอจีแต่ที่อดีมรุกายมีกูเจ้าอินพันมีอาสวะตานีบีแต่เนี่ยอดีมรุกายรู้มีดูเป็นแต่บาดนี้อีดูไม่ไล่ดีเนี่ยมีจิมดีนับผู้มาดูมีอาตัวอินพี่ไล่ดีมาจะมาอดีมรุกายไม่รู้พี่บาดีอีดูก็รู้ตู้ขมีรู้พี่บาดีอาชาดูอาลูมาเล ตัวนี้ตัวหน้ามาจีพี่บาดีอ๋ออันอวบสีบีสวัสดิ์กาเรียกจะมีมีตัวรู้จริงเวรียดีพี่ผมเป็นสวัสดิ์กาถ้าสิ่งใดก็รีดสากุเงยเวอเมียพ่าส่วนมีเงินชามยากุเป็นมาเปลี่ยวเวมาตาเวนี่นั่งเกจิมาทุกเกลาบาบีดีกาอีดูอาเป็นตามนี้จอดว่ากูจังจูกาจะโน้ตัวดาดนารู้เวยังหันลองมีตัวทั่วโบราจายาเป็นบีดี อภิโยคังเดพีแต่มีอารมณ์เล่ามาลุ่มยากขึ้นยากเกิดอดีมูรุกาดีเชื่อมาตารีบูรายอันเวรีกาพี่โคดูอภิโยคังเหยื่อลุ่มลาดอดามนีจะบ้ามาเลยเชื่อมีจีอันเวรีกาเป็นพี่บีดีตาดนารอนีเป็นแต่ยงดามกาตัวใดยังชาเลพี่เนบีดีเมรอจีพี่ดอรูปะตารีปูนิมาจีมาซาลาอุบะซาลาตีดูบะซาลาหูดอ แต่มีต้องยาวอุบะเดียดาอุบะเดน่าส่งน้าเนี่ยเจ้าวัดหูดอตาลียาพามิงกัยยาจีชาวยามาตาดนาบังดูยาวเนี่ยใจตุสีมาไม่สักขยันตาทุยเจ้าวัดหูดอเดียดาชิดอดีตุเทกาตาดมีมีดีอายุยาวดีเนี่ยโอดาตาดนารอเรยาวดัวใจมีเงินพากันมีมาตาดมีมีอีเจตนาดอสิสานากูมาด้านนั้นอยู่ดาเลสโลไลใจยาอี เพียงไหนนี่ดีตาดนารอดเวตาดมีมีอาเปี๊ยสะผู้นี่นี่ตาตาส่งจะส่งเห็นจะเพิ่มมาไม่ลองลูลูบีทุกอย่างแทลุมยาบูมาสวยมีดอชิบซีทุยตรงตาจิวตาบูรอไม่ยาอย่างสวยทายาบีมีจิลุมยาลงกาเอียมาทางอันนั้นเพื่อไม่ใช่จ่าดีเพียงลูลูจูจูทุยตัวนั่งเงยใจยักคู่ตาทุยกูรอตุรุนเอาไม่ไล่ในอ่างเจ้าหนังยาบีมี โลกีดารู้ด้วยเสียชายาตรงนั้นเจ้าหนังกาไอ้หนังชาบีจิมพี่ยี่วัดดีโลโลเสมาไอ้หนังพี่ยามีอายุไม่ยาวดีตัวโตไอ้สามสิบปะนับเพื่อตัวลูจิมีบาดวัดดูเลี้ยงอายุไม่ยาวมีกาเป็นไอ้หนังชาบีตัวเดลี่ทั้งนั้นมีดีเชฟบอกว่าเดนิกาเป็นชินีบีมโหบาลา อีโร่ตุรุกาเล่ตีท้องนั่นเพียงเป็นจีวัดดากูอปายชีท้าใจอาวาเลนี้อีโดเพียงจังน่าอยู่ยีวัดดาดีภูมิดีบ้ามดีเนี่ยมิงลาแค่นาดูเวงเกียร์
ไอ้หนาวยืนเนี่ยปัดได้ยังบาดคูมีอะไรไม่ได้ยาดีเว้ยบาดคูมีอะไรเสกเวงจามได้เว้ยแต่รู้ได้ว่าอยากเขยายีแต่เพื่อการรู้ดมีมาเลยตัวนี้อยู่รูกลิมาลีเดียวดาพี่อีอยู่ว่าด้านนี้มีอันเวดูคงยืดดูเรื่องพี่อีคงยืดเช่นนั่นเป็นมีบางอย่างก็ท้องเสียงสีมันท่าจะเป็นมิงลาขันนาสีเดียดีแต่คู่บีแต่คู่ ชอบมั่วซัวพี่สีตัวใจน้าสาวสีเจงก็รู้ได้ผ้าเอจิโกอดีตเสด็จตุนีมาวนารูก้ากระโจยยันพี่เบลีอดีตยาจอชินีบีพี่ตัวผ้าเอจิโกกระโจยยันมาอีดูดูมิงลาแค่นามยาด้วยมอมยาส่งพี่เบลีแต่ชาวโลเล็บบนดีนี่ก็จะยาดพี่ยี่วัดมาเลยที่ผ้าเอจิโกชิมยันรู้ไป ยาเดียร์ไรที่พ่อเอจิโกกระบี่มาไอ้ยังวันนี้จะพี่วีที่นี่มิงลาแค่นั้นมาเลยลูลูจริงๆเป็นกระโหลกเหว่าอีตัวที่พ่อเจ้าพ่อเอจิเนี่ยเสียใจวีดูจิมีบางอย่างเปล่าเลยตัวสกัดของก้าแต่รู้ได้ว่าได้สิ่งกูยูนันตัวเจ็บดีโอ้แต่มีเงี้ยอีดูกูจะกระโหลกยาดกูจะจัง อีบ้าเอจีเทอเดชีสวาเนียบาดีตรีดูจิมีบางอย่างอีสกามาอีมีอะไรพี่มิมิโรดาดมีมีอะไรกูอเดชีสวาอันนามเจ้าสู้มองกางตังไปจ้าจินดาพี่มิงลาลุงอะไรพี่ตัวบาลีอีสกามีอะไรจิวดาอีนาร์เรดเวมิงลาไม่พี่ลาบีพ่อเอจีเทอเดชีสวาเนียบาดีสุดโอสกายะ รูดมิงเอี่ยเดียจ่ออภาวุอภิกุมีอำนาจจีรามีอยู่พิเศษดีเยาวราชพ่อเอจีดีเดียจ่อชีบีพี่ทุกจังยี่ต้นอะไรสามชูอะไรว่าจูอะไรกูทุบยาสูนีบุมลูบียาคูอุดอกรอกันมีทางกูมาดูบีตาดมีมีมาคุยวีติมีทายาอีอภาวุเนี่ย รู้ตัวมิงเอโก้จะเลือกจีจีเยาวราชสิทธิ์มายาวเย็คขันยิ่งใจไงเวจิงก้าจะตาตาเนี่ยมีมีอะไรอะไรเช่นนี้จ้าบ้าจีจะนี่จ้ารอีพิมยูยาวยามาบ้ากันละจะนี่จ้าลี่ไม่ชิวมาละพี่อารมีโยคันอาบมางาตัวได้ยี่จูไม่ชิวอะไรก้าเยี่ยงกูจูมิงจ้าอยู่บีงาหนังดอมยาลุยยาจุยยาทักขวาตัวจ้าบ้าเด็กก้า งานนั่งรวมยาแรงจังสูแต่เนี่ยเป็นงานไล่มาพี่ดอมีดูจิมีว่ามีก้าล็อกอินมิงลาจีเซนเซนเวนนี่เซดเวนรู้ได้ยี่วัดก้ารอล็อกอุจามิงลาเววินัยยันเจ้าทุลีเอชีดีดูจิมีว่ามีก้ามิงลาเยี่ยมยันมิงลาเข้ามาเรามาเป็นมิงลาอยู่ในวูบย่อจ้าบัดดีตัวที่วัดก้ามันนี่บ้ายาลาดอเจ้ากูอ่ะก่อนเทพอย่าง กษัตริย์มีอาชีพยาอยู่อะไรมาจีดูทั่วลากัยตัวกษัตริย์มีดีเรียกได้เลยอภิปรายในกษัตริย์มีอาชีพยาเมื่อเราวิสุนีเยาวราชกันเลยข้ารันลูบีตุรุเนวิญญาณลายตัวนี้เยาวราชเปลี่ยนยาวลายตรงจีตรงลาบีจ้ายาปัตมาชีดเวนเอาไปทันจีนตลอดลูบิวกาเอาเช่นนี้กัยเอาดชิมารอเปลี่ยนไปกูเปลี่ยนยังพี่กัยอีดูดูจิมีว่ามีกูณเจนได้นายยงตุนบีดูเรียเจนยาวดึงกาเชื่อได้ยาดู นั่นจึงได้นายยงตุนบีดูเรียเจนยาวดึงกาเชื่อได้ยาดูจะคงดูยึดถือลากันไปดีอภิเดนลาดอยู่วัดดีแต่อาลีอดว่าเป็นกูดึงงานวัดดอตอนนี้ยังหันดูในสมีด้วยจารุงการอสินจ้าบีสุนิลเลพินิยุยมีดูตามันไม่ได้ยาดีอยู่ยังหามีก้าเชื่อผิวไม่เบิกจ้าบีน้าเชื่อมาตารีบูดรายนี้ถือพี่จังจะเปลี่ยนก้าวันมีวันตาจูจูจ้าบีดี ทุกอย่างมีอะไรก็เช่นมาตารีบูดรากามาราดีมางายมีว่ามีอะไรแต่ตอนนั้นเราอีอภิเษกกับจีพิจารีตุรุขึ้นผิวมาตาสุลีนี่ดูมีเช่นผิวยาเราไม่มาหอบไปทุกอย่างงานยี่หูยทุลาดูเดียวสิลาลีนที่ดีนี่เช่นผิวอ่างสังเวยไรจ้าวหูยพี่อีทุกอย่างตอนนี้ยังรู้ก็ยานายเดียบีเขียกูสุจังก้า เจ้าวัดกูเชื่อผิวไปเลยจะไปรอดีอภิเษกน้องเชื่อวัดดีแต่สิ่งต่อข้าอย่าให้บางอย่างวิโดยสาวดีกันตัวมีอะไรตัวยาสาวดีดีมาที่เป็นสาวเป็นบ่มีอะไรตัวมีอะไรพี่
生意生意包面也过来越吃加意松看原理没你过来亲亲加意以为大你都多讲话不应该也没龙我们许多教室里够讲个不明的事生意所做便所愿表里表家下边个里面的是加比的不也麻烦以为大意还给啥必须奥明给比的托教们推动你到底都要少地到亚外土面上一直在公主受苦难改变的一度阿片别心迷着大大那牛牛格里面的就能够面貌麻烦可来为啥明格拉这地许多阿片几面皮拉加变的平安不会来亚到也很面路旁老家转马，过境地了龙中院，拉着伢呢，别动刀。一囊乌鸡骨，皮也新啊，皮毛那当今呢，五百码茶园，好加着木盖伊。一寒露，皮毛那当面几个米皮味，这边几面的，阿爸到鸡巴前路片，鸡巴加过伊。阿边阿爸路胡的个，阿开月，阿靠，阿贵，阿嘎，阿呢。一路里，阿爸到鸡巴金路片，鸡巴家过位。一喊路，坡主大兵，拉着伢呢别动刀。一囊乌鸡骨没表约，印度印度面呢的瓜，虽没有没他等个帮助的，阿爸到鸡巴金片，鸡巴家过位。阿被阿爸路呢父母个，拉提拉都打啥个？别伢一路里，阿爸到鸡巴金路片，鸡巴家过位。路为江路啊，好家街道，一地的那照顾，就那路大的那房子呢，三三有零嘞，也难抵达便宜。黑毛那张美女个没表约，这边面的，俺爸到鸡巴这片，鸡巴皮的街道，这伢老爷显得很，这伢妹面个没表约，就那路大的那为难阿龙的，俺爸到鸡巴这路片，鸡巴拉家伢伊。黑毛那张鸡巴妈，这边面的。阿月月三三年，有米送到西家里。后周边，新郎面一打那罗金马来，阿月三三到新营汉路西家里。苗女帮手嘛，一打那罗人都手表要西拉家里。阿月三阿片，阿弟莫得加入，爷我打入路，阿月真格那个打那帮要拉家都面来西。新亚拉路路天地被大众一位家妈文要拉度面来洗衣被出个大的那边把破心面妈出个大的那路您就说你那样离了在那离近安有比妈很棒要拉家衣一度泥泥碰碰片新汉比拉家多不过阿龙的就能做的人都没面撇家衣被泥泥要拉拉别个被出拉拉大的那路人文拉月大的那路呢要说你的东门的面部就能够立刻推拜家压比的大的那路转到亚南边没有的渡过边大的那地面升级到阿片就能够的人都没撇撇就能够立刻有救家压比的为你这个单买他的定案过没未来压呗也很适应文文压到包括那把掌握也可以给别压把欧米将塞拉的阿开伊尼亚妈就能够阿面的国故定塞亚巴欧米马南西亚到这地名拉帮路卡娘无生亚但马丹布拉呼吁面拉抓到关南门的几个看有亚西亚边阿恰阿恰到将这亚米面来八万家米马路埃巴多多就能够保的面阿迪嘎将这亚故越抽亚巴里老个来的昆龙故这亚西猫要娘中一些男人的撇撇的一面包包来的嘛多多地嫁给爸的包括大地包括中年偏心路对送嫁给这个阿萨比拉给爸的初心啊这路阿面人路追手机没压的吧恰包括面长点的路又是你嫁给撇撇的都亚准后年里偏心抓起亚准啊也喊着把阿面爸妈多吧白个话米多
โอ้เหล่าตาจีเหล่าเดชีโตพระยาศิษย์ตะบาเรจั่วสีรอหมู่เวดีมกราดายตะเพ็ญเฮด้าสาอีแห่เลยามะยาตะจูမျိုးတော်อยากတွင်ဝေလူဝံเจ้าတော်ထီဝင်တော်မမှုပဲတပါးတယ်ခွဲ၍จั่วတော်မူခြင်းဖြစ်ပေသည်အကြောင်းတို့တစ်ခုခုရှိလျင်ဤတို့จั่วตวานနေကြဖြစ်၍ကျွန်တို့တို့ထွေထူးဝေဖန်မနေကြပါရှင်မာဒါရီဘုရားသာတော်မထေမြတ်ကြီးများနောက်ပါမှ ကျွန်တော်တို့တွေတိတ်ဆိတ်စွာပင်လိုက်ပါလာခဲ့ပါသည်။ယနေ့တုန်းကတိတ်ဆိတ်စွာလိုက်ပါလာခဲ့ကြသောကျွန်တော်တို့သည်နောက်တစ်နေ့နဲ့လင်းသည်တွင်ကပြောရွေဆိုရွေမပြီးနိုင်အောင်ဖြစ်ကြရပါတော့သည်။ယမန်နေ့ကဇလံကိုဖျားရှင်ကလည်းကျွန်တော်တို့ကိုမိန်ကြားတော်မူပါ၏။ကျွန်တော်တို့ကိုယ်တိုင်လည်းညင်ကြရပါ၏။သို့သော ကျွန်တော်တို့မြင်ကွင်းရသောအချိန်မှာအမျိုးကောင်းသားပုဂ္ဂုတာတိအသက်မရှိတော့ပါ။ဂျွာရကားအထွက်ရှိအဝင်ဟောင်းများဆွမြင့်ထားသည့်အမိုက်ပုံကြီးနားတွင်မှောက်လျက်သာတည်ဆုံးနေပါပြီ။သူသည်ဝေးလံလှသွားသောဒန္တာယတိုင်းမှဤမစ္စည်းမာဒေသသို့မရောက်ရောက်အောင်လှမ်းလာခဲ့သူဖြစ်၏။ဘုရားရှင်ကိုတခါမျှမကူသရသေးပဲလျက် ဖျားရှင်ကိုတခါမျှမကူသရသေးပဲလျက်ဖျားရှင်၏ဂုဏ်ကျေးသူများကိုကြီးညိုကူးစားခဲ့သူဖြစ်၏။မြောင်များစွာသောစီစဉ်ဥစ္စာချွေရန်သင်းမင်းတို့ကိုလွတ်လွတ်ကြီးစွန့်ခွာ၍လာနိုင်ခြင်းမှာထိုအရာအလုံးထက်ဖျားဂုဏ်တော်များကိုကူးစွား၍ပင်ဖြစ်သည်။ဖျားဂုဏ်တော်များကိုပြောသင်ကြားခြင်းပင်ကူးစားယုံကြည်ကသူ့ဘာသာယဟန်ပြုလာခဲ့၏။သူ့ဘာသာပြုလာခဲ့ရသဖြင့်သူ့သင်ငန်းများမှာကျွန်တော်တို့ကဲ့သို့
Land Shama Dugayado, but have I handle ye, may many ye, away the same Yuda Pippi. Gwelindu Boku Dadi, Bagawai, Olo Dejizido, Uzwa, Yang Nigay, Pujang, Yashinga, then Yada Jinse Yandwe, Bagawa Tan, Quin Down Doka, Shimpia, Deji Dema Yahanaba, Yang Nivadi, Tu Yakanga, Quimpu Valian, Tevero, Quimpu Yan, Wimeliba Piahu. Bagawaga shouti. Idu in Piashindi, Dewa do Japan, Jaro Muyai. A two machine, Yemia Lado Bogu Mun Piabalie, Bain so by name, Weno Mamugeva. Yan Chinchin, Dandu Yi do the Bordaga, a Piele, Quinano Mugay. Bogu Dadi Gale, Mimi Nebuadu Yan of Ahu, the Bordaga. Nashi, Olo Deji di, Je Won Bai. Shinhan, Chantazwa, Neva Lo, who quimp you gay. Punyaga Piashindi, Fairway Perkwe, Tiny Dom Mujimpin, the Rinto no Mugay. The Rinto Yapalim Yaga, the Charm Hoba. Olo dead when she, Yachowne, Kaum Yago, Kuro Ran Susanga, Kuro Ran Kintado Belin, Chibidi. Ebelin tonight, the Rila Gang Kaimed up in, the Rinto no Muyama, do need to Tiny Do. Bogu Darigo, Aya Jinado Mudipin. O Yahan, then the Midugo Yizue, Yahan Buga Badani. Then Saya, Midu Bani. Midu Diago, Nebet, Nede Badani, who no said Mimiano Mugay. Idwin, Bogu Darigale, Tulu, Dama Yahan of Adamada, Tim Madnese Piwe. Nashin, Tajam Yune Ma. Prakwa lagedo, Yahan Gorama huye, she, to Yahan Goramai, Erehan Sado, Hono Abandi, Abami and Nan, Chanche Jojo Yi, to Yahan Goramago Yizuye, Yahan Jugay Bai, to Yahan Goramadi, Naisia Pi, to Yahan Goramai Diago, Nan Nidei, O Yahan, to Piashindi, Yaku Abema Shibadani, Nashin. Iniyama, Miao Yadwin, Tawiti Hudo, Muroji, she, to Muroji Nai, Piashin Niro Mubadi. O Yahan, to Piashin go, Timmy Mubadalo, Pumi Yalien, Dinai Bamido. Nashin, to Piashin go, the Jane the Kama Mamie Buyadiva, Pumi Yalien, Dinai Mimahoba. No step Yoso Yen, Major Pijado Zagazu Pibidi. Mammy, Yodan Jayum Yapin, Lida Jinuga, Tosia the Mai Chiro Soma,
ကိုလုံးဝင်ရရန်ဝေးလံလာတော့အရမ်းမှာပင်မန်းကြီးစွာလာခဲ့၏တွေ့မိတွေ့ပြန်တော့လဲမိမိတွေ့ဘူးဖူးကျင်လာတော့ဆရာသခင်နဲ့ပြပင်းမင်းဖူးတွေ့နေရ၏တို့ပါလျက်သူခမရဖျားမန်းမသိချာမသိ၍ပင်ငါရှင်ဟု၍မယုံမသိတုံ့နှုံးခဲ့မိပေသည် မတီသေးသူကမတီ၍တုံ့နှုံးခဲ့သည်ကိုပြီးပြီးတော့အရှင်မြတ်ကလည်းတားမြစ်ပိတ်ပင်တော်မမူခဲ့ပါ။ယဟန်တို့ထွက်ထားကိုရောမြတ်ကိုရိုသေစွာဆက်ဆံရမည်ဟုညွှန်ကြားတော်မမူခဲ့ပါ။ပုဂ္ဂိုလ်ရဲ့အရာဖျားမန်းမတီသေးသောဝိနည်းရတပါးကိုတရားရေးဘက်ကသာတည်အောင်မြင်အောင်အလေးထား၍ဟောကြားတော်မူခဲ့၏။ဤဒီကိုထောက်၍ဗုဒ္ဓမြတ်စွာ၏မနှိုင်းရှင်အတော်အသေးတော်သည်အဓိကအားဖြင့် တရားတော်အပေါ်မှာတည်ကြောင်းကျွန်ုပ်တင်ပြခဲ့ခြင်းဖြစ်ပေသည်။မယုံမကြောက်ချင်းသည်မင်းဟောက်တဲ့ကဲ့သို့ရဲရဲတောက်တရားတော်ကြီးဟောကြားခဲ့သောဖျားရှင်သည်အကြောင်းတစ်ခုခုနှင့်တပါးတည်းကြွသားရတယ်လေ။တာမန်ယဟန်တပါးမြတ်သာဖြစ်မိသည်။ထို့ကြောင့်ပင်ပါဠိလိယကတော်သို့ကြွသားတော်မူခြင်းကတောဆောင်၌ကြီးကနှင်လွှတ်ခဲ့ဘူးဖြစ်မဟုတ်ပါလော။ ပုဂ္ဂိုလ်ချင်းချင်းနိနိကကမြင်ဘူးရပါလျက်ဖူးမြင်ရပါလျက်ဖျားဟူ၍မတိခဲ့သောပုဂ္ဂုတာတိသည်ဟောကြားသောတရားကိုသဘောပေါက်လိုက်သည်တွင်ကမပြောရဘဲနှင့်ဖျားမှန်းသိပေတော့သည်။တို့ပါလျက်တိလင်တိချင်းသူခမရဘရော့ခွင့်မရပါ။မူဒီမူပေါက်သမျှအာသွန်ကျဲချလျက်ရှိနေသောဒေသနာတော်များ မပြီးဆုံးသေး၍ဖြစ်ပေသည်။ယဟန်ယောက်ျားတယောက်၏ပြည့်ညက်ထားရသောဤကိုခန္ဓာသည်တကယ်စင်စစ်အားဖြင့်ဓာတ်၆ပါးတို့သာလျှင်ဖြစ်၏။ဖတ်တာ၆ပါးတို့၏အစုအဝေးသာလျှင်ဖြစ်၏။တဆက်၈ပါးသောစိတ်ခံသားမှုတို့သာရှိ၏။တမာရီဝိပဿနာပညာကိုမမေ့လျော့ပွားများခြင်းဖြင့်မှန်ကန်သောဝစီတစ္ဆာကိုစောင့်ရှောက်ခြင်း လွတ်လွတ်ကျွတ်ကျွတ်စွန့်လွတ်နိုင်ရန်ကျင့်သုံးခြင်းစိတ်နှလုံးဤထာဝရဉာဏ်ဉာဏ်အလို့ငါအေးချမ်းစွာကျင့်သုံးခြင်းဤသို့သောအဓိဋ္ဌာန်၄ပါး၌တည်သောယဟန်အားတဏှာမာနဒိဋ္ဌိဟုသောမံမှုခြင်းတရားတို့မဖြစ်ပေါ်နိုင်မီ။မံမှုခြင်းမရှိပဂတိချုပ်လေပြီးသောယဟန်နာပုဂ္ဂိုလ်ကိုငြိမ်းချမ်းသူဟု၍ခေါ်ဆို၏။ဤကထိုညကဟောကြားသောတရားတော်ဟု အညစ်အကျဉ်းချုပ်မာတိကဖြစ်ပေသည်။ဓာတ်၆ပါးဟူသည်မှာပထဝီတေဇောအာဘောဝါယောနှင့်အာကာသဟူသောရုပ်အခြေခံဓာတ်များနှင့်ဝိညာဏဓာတ်အားဖြင့်ဓာတ်၆ပါးဖြစ်၏။ယောက်ျားမိမ့်မှစသည်အားဖြင့်ပြည့်ညက်ထားသောဤခန္ဓာကိုယ်ကြီးကိုအရင်အမြစ်ကစ၍စီးစစ်ကြည့်လိုက်ပါလျင်ဤဓာတ်၆ပါးတို့သာရှိပေသည်။ ယောက်ျားမိမ့်မှမောင်းဖြူမောင်းညိုစသည်ဖြင့်ပြည့်ညက်ထားလေသမျှသည်အဟုတ်ရှိတကယ်ရှိသူများမဟုတ်ကြပေ။တကယ်မရှိသည်ကိုဖယ်၍တကယ်ရှိသောဓာတ်၆ပါးကိုဖတ်တတ်၆ပါးစိတ်ခံသားမှုဆယ်ပါးတို့ဖြင့်အကျယ်ဝေဖန်၍ထားပေသည်။ဖတ်တတ်၆ပါးဟူသည်မှာမျက်စိနာနှာခေါင်းရှာကိုယ်ကာယမနောဓာတ်ဟူသောဓာရ၆ပါးတို့အပြင်အာယုံများရက်ခက်လာသောအခါ တွဲထိဆက်ဆက်သောစိတ်သဘောဖြစ်၏။၆မျိုးသောဓာရအာယုံတို့စုမိကြသောအခါအကောင်အဆိုးအလေအလတ်ဟူသောသုံးမျိုးသောခန္ဓာမှုများပေါ်ပေါက်လာကြသဖြင့်ဆယ်ပါးသောစိတ်အာယုံတို့ပေါ်ပေါက်လာကြ၏။ဤသို့သောစိတ်ခန္ဓာမှုများကိုဟောကြားရာမှနောက်ဆုံးဇန်သမာဘက်များစီသို့ဒေသနာတော်ဆိုက်ရောက်လာခဲ့၏။ပုဂ္ဂုတာတိသည်ရောဂီဇန်သမာဘက်များကိုတွဲကာကန့်ညိနေသူဖြစ်ကြောင်း ဖျားရှင်သိတော်မူသဖြင့်ယဟန်ယူပါဝဆရပြစ္စမဇံမတစဉ်အာယူပါဇံ၄ပါးသို့တိုးတက်ပွားများလိုလျင်ရနိုင်ပါသည်။တို့ရတွင်ထိုအာယူပါဇံသည်လည်းပြုပြင်စင်ရင်ဘေးမှဖြစ်နိုင်သောတရားဖြစ်၏။ခိုင်မြဲမှုမရှိချုပ်ပျောက်ပျက်စီးတတ်၏။အိုနာသည်ဝိထုကနှင့်ဆက်ဆံလျက်ရှိ၏။ထို့ကြောင့် ဖိုယဟန်သည်ဘဝတန်တရာဆက်ရေးပြည့်ရို့တွင်ဘာကိုမျှစိတ်မစောတော်ဘဲလောကတခွင်မြင်မြင်သမျှဘာကိုမှမစွဲလန်းတော့ဘီ။မစွဲလန်းသဖြင့်ဥပန်စရာလည်းမရှိတော့ဘီ။ဥပန်မှုမရှိပဂတိအင်းငိမ့်သောစိတ်တဘောကိုယခုမျက်မှောက်ဘဝမှာပင်ရရှိခံစားရ၏။ဤသို့သောဘာဝနာဉာဏ်တို့အထွတ်အထိပ်အရဟတ္တဘုသို့ဆက်ရောက်သောအခါ
ငါဘဝမှာဘဝဆက်စရာအကုန်ပြီ။သာသနာတော်၏အဆုံးအမဖြင့်မြင့်မြတ်လာသောအကျင့်ကိုကျင့်သုံးပြီ။သာသနာတော်အဆုံးအမဖြင့်ပြုလုပ်ရမည့်ကိစ္စများအလိုလိုပြီးစီးသွားကြပြီ။နိဗ္ဗာန်တရားခံစားရတဲ့အတွက်ဤနိဗ္ဗာန်မှာအခါခါနားယူနေယူမတပါအခြားပြုွယ်ရာမရှိတော့ပေ။ ဤဒေသနာတော်မဆုံးမီမှာပုဂ္ဂုတ္တာရီသည်အနာဂါမိမက်ဖို့သည့်အတိညာဉ်ပွင့်လင်းသွား၏။ဤသို့ပွင့်လင်းကာမတရားဟောနေသူမှာတခြားမဟုတ်မိမိကအမြတ်တနိုးကိုးစားယုံကြည်လာခဲ့ရသောဆရာသခင်ပါကလားဟုသိလိုက်ရ၏။သို့သောမိုးသီမိုးပေါက်သည်များသွန်ချနေသောဒေသနာတော်များမဆုံးသေးသဖြင့်ချက်ချင်းကြောက်ွင့်မရသေးပေ။ကာယကံဝစီကံမြောက်ကြောက်ွင့်ရရန် ဒေသနာတော်ပြီးဆုံးအောင်ဆောင်ဆိုင်းခဲ့ရပြီ။ဒေသနာတော်ပြီးဆုံးချိန်တွင်အရှိလောကရမှာရောင်ကြီးများတန်းလာခဲ့ပြီဟုဖျားရှင်ကမိန့်ကြားတော်မူပေသည်။ငါရှင်ဟုတုံတုံကဲမီသောအဖြစ်ကိုရိုသေစွာဝန်ခံကြတော်ပြီးနောက်ပုဂ္ဂုတ္တာရီသည်သာသနာဝန်ထမ်းယဟန်တစ်ပါးအဖြစ်ဖြင့်ချီးမြှောက်တော်မူပါယံလျှောက်ထား၏။တို့ရတွင်သူ့မှာဝီနည်းတော်နှင့်လျော်ညီသောသဘေ့သင်္ကန်းတို့မပါလာသေးသဖြင့် ဖျားရှင်ကယဟန်ပြုပေတော်မမူနိုင်ပါ။မတည်သေးသောတရားကိုသိအောင်ဟောကြားတော်မူနိုင်သောဖျားရှင်သည်မရှိသေးသောပစ္စည်းကိုကလာအောင်ပြုပေတော်မမူနိုင်ပါ။အခြေခံရှိသောအရာမှသာကူညီနိုင်၍အခြေခံမရှိသောအရာ၌ဖျားတော်မှမကူညီနိုင်ပါ။ဤသို့အားဖြင့်ပန်းတကူသင်္ကန်းစားရှာဖွေရန်ဤအမိုက်ပုံကြီးတို့အရောက်တွင်သာသောကန့်နေသောနွားမအဝေးခံရ၍ ထိုနေရာမှာပင်အသက်ဆုံးရှုံးခဲ့ရ၏။ဤအဖြစ်မှန်ကိုသိကြရသောအခါဒိုင်ကဒိုင်ကမှာများကသူ၏ယုတ်ကလပ်ကိုကောင်းမွန်စွာတကြွ၍အမှတ်တရဈေးတစုတီထားကြပေသည်။ညကမဝါစာဖြင့်တိမ်ထဲမှာယဟန်မခံလို့မခံလိုက်ရတော့လေဝီနီးတော်နှင့်လျော်ညီသောအဝိသင်္ကန်းမစင်မြန်းရသေးတော့လေအရှင်ပုဂ္ဂုတ္တာတိဟု ကျွန်ုပ်တို့အားလုံးကအတိအမှတ်ပြုကြရပေသည်။သူ့နီးတို့ပင်သင်္ကန်းမဝစ်လိုက်ရပဲယဟန်ဆင်းရဲဝင်းသူတူလည်းရှိနေပါသေးသည်။အရှင်ပုဂ္ဂုတ္တာတိနှင့်တွေ့ဆုံရသည်မှာရာဇဂျိုမြို့တော်မှာဖြစ်၏။ဒီပုဂ္ဂိုလ်နှင့်တွေ့ရသည်မှာကသာဝတိမြို့တော်နိုင်ငံတခြားမြို့တော်တခြားသည်ဖြစ်တော်လဲတွေ့ကြုံရသည့်အချိန်မှာကအတူတူပင်ဖြစ်ပါသည်။ နေနေခင်းမှာဆုံးခံရင်တွေ့ကြုံရသည့်ကြီးဖြစ်ပါသည်။ဘုံနေနေတဲ့တွင်ဖျားရှင်နောက်တော်ပါမှကျွန်ုပ်လိုက်ပါလာခဲ့၏။မြို့တော်တွင်မှအင်စင်အတိုင်းဆုံးခံနေစဉ်ဖျားရှင်ရှိတော်ရင်သူပုဂ္ဂိုလ်တယောက်ကဥခိုက်လာပေသည်။ထိုသူကိုကျွန်ုပ်တို့တခါမှမမြင်ဘူးပါ။သူလိုအဝိစင်မျိုးကိုလည်းမမြင်ဘူးပါ။မကြစဘူးမကြုံစဘူးလောက်အောင်သူ့အဝိစင်များကထူးခြားလာ၏။ ပြန်တို့ပြင်စသစ်ခဲ့စာများကိုနွယ်ကြိုးနှင့်တီး၍ဝစ်ဆင်ထားပေသည်။သူခန္ဓာကိုယ်နွမ်းနေနေသည်ကိုထောက်၍ဝေးလံလာသောအရာမှခရီးပင်လျှောက်လာရသူဖြစ်နိုင်ပါသည်။သူရုပ်သွင်ကိုကြည်သောအားဖြင့်ပင်လေကန်းစက်ကဖြစ်ကြောင်းခံမှန်း၍ရပါသည်။အရှင်ဖျားတပည့်တော်အားတရားဟောတော်မူပါ။တပည့်တော်အားနှစ်ရှည်လာများအကျိုးပွားမိတရားဟောကြားတော်မူပါဖျား။ ပြင်ကျက်ဝတ်ထားသူကခြေတော်ရင်းသို့ဝစ်ဆင်းမိသည်နှင့်တရားတောင်းလိုက်ပါတော်သည်။ခရီးပန်းရာမှအနာယူရေးထက်တရားသည်ရင်ကျင့်သုံးရေးကိုအလေးထားနေပုံကိုကျွန်ုပ်အကဲခတ်၍ရပါသည်။ပါဟိယတရားဟောရန်အခါမဟုတ်သည်။အင်းစင်အတိုင်းဆုံးခံဝင်နေကြတော့ဖြစ်သည်။အလောတကြီးတရားတောင်းလာသူအားဖျားရှင်ကအမိနာမကိုထုတ်ဖော်၍ညင်းပေတော်မူလိုက်၏။ ဘာဟိယဟုထုတ်ဖော်လိုက်သောအမိမှာသူ့နာမည်ရင်းမဟုတ်နိုင်ပါ။သမုဒ္ဒရာကန်းဆက်မှဘာဟိယတိုင်းသာတို့ဖြစ်၍အလွယ်တကူခေါ်ဝေါ်လိုက်သောအမိသာဖြစ်ပါလိမ့်မည်။ဘုရားရှင်ရွှေနှုတ်တော်မှဥဇွာပထမထုတ်ဖော်လိုက်သောဤအမိကိုပင်ကျွန်ုပ်တို့တွေကဆက်လက်ခေါ်ဝေါ်ကြရပါသည်။ပုဂ္ဂုတ္တာရီတုံးကတရားတော်ဟောထုတ်ရန်အတွက်အိုးလုတ်တဲကြီးတို့တမင်တကာကြွတော်မူခဲ့ရ၏။ ယခုတော့တရားဟောရန်အတွက်ဘသူကိုမှဘယ်နေကိုမှကြွနေပြမလို့ပြီ။
Dia nami duga, ciro ini mah wesen liye si nebi. Dia nami duga, aden si nega mah, pihak singa dia hoyan, acem hoy di barade. Idu damilai di dua, dia mah hoy lu yu lahu, adui buan ini dia malu ba. Nampaknya ni, ini kaga ni lagi di ni mian, nampaknya ini sejabu, ceno akekah lagi badi. Pihak ini pada lalian, lagi u biudom cedigo, ceno ibi dalam mian le, jana kejaya biwadi. Idu di sejen, di sejen do, maha guru narosin pi balie, ya ku nyen beya di ma, kaya maha lu yu maha nama. Bahaya ini ceni ku, engnya yuda pi balie. บางอย่างกูขนาดเว้ยเป็นแบบนั้นเนี่ยตัวมือยามยาไม่เปล่าดีบ้างทุกอย่างเปียร์ตัวกูตีโลซีเป็นแบบนี้เลยตีเย่เหมือนยี่ถ้ามันยามไหนบ้างทุกอย่างเป็นแบบมือเลยเปียร์เสียใส่ใจเลยแต่มาทำแบบยามด่าเสียหัวตัวทวบเพียงเฉยสวยไหลเฉยเป็นเช่นไหนมาดีเปียร์เสียงก็เฉยสวยนี่เองบางอย่างก็รอเปียร์หัวกูจีเป็นดวงเสาอีเจ้าหนี้ไม่ยารอหน้าเจ้าหน้าเจ้ามาต้องยืนดีเสาดี ตรงยี่มีดอกขาดเองก็จะน้อยบ้านนาได้แต่ดูอพูดไทยแดงตรงนั้นยันนารงคู่ตัวลาบีรอดีบ้าเหี้ยทุกทุกพี่เลี้ยงอีนี่ได้จีนตรงไปหรอมีเลี้ยงมีงานมาได้พี่เลี้ยงจ้าเลี้ยงจ้ากามาได้พี่เลี้ยงนั่นเลี้ยงนั่งกามาได้พี่เลี้ยงซาเลี้ยงซากามาได้พี่เลี้ยงที่เลี้ยงที่กามาได้พี่เลี้ยง บางอย่างอันนี้ได้ดังนี้จึงต้องเป็นล้อประชาชนที่อยากน่าจะรู้ด้วยบางอย่างด้วยรู้ยังเช่อจารมุลัยเช่นเช่นไปดีมีเลี้ยงมีงานมาได้เช่นบางอย่างหูยานัยจะต้องคู่ต่ออยู่บางอย่างก็มีน้องค่ะมีสิทธิ์ปกติทั่วไปเช่นเจ้าสิมโนดาพี่มีอันต่ออยู่บางอย่างก็รับบางอย่างเลยไม่ได้มาโทรบางอย่างเลยไม่เป็นมาโมหะบางอย่างเลยด้วยวิญญาณไม่ใช่ไหม อีโดอาเพียงเพียงใช้มากี่ลีดามิชิปกติเส้นเจเนอเรตันตัวหน้ามาพิบอลาโดวิธีเกิดเสียงยากุเล่ท่าบ่าลีดามิชิเส้นเจโดวิบัตนาโจเสียงยาดาพิบวานีบาจิฮูอันเน่ได้เบียบีอีอตัวช่วยลูยงกูฮอทาโดอีดีดนาโรเวอตัวบ่าโรคะอันนี้ซะอันนั้นจะฮูโดชูมิ่งตงดามู อันนู้ปัตนาเลี้ยมยูลงจงเวียนเลี้ยชีวิตแต่ส่วนทุกคนมีนัยยะต่อข้าอยากได้ยาซึ่งเลือดวิโดมุ่งมาผิวเวมีงามมาแต่เนี่ยยาไหลต่อข้าดินดินเดเร่เพื่อยายาลูจินเสียหูโดตัวบ้าอายุสวยมิวพอมาลานัยโนบีแต่เมื่อถ้าเกิดเมื่อถ้ามีนัยอดูบ้าเกิดเมื่อถ้ามีเหตุวิญทายาดีมาอีดูโดตัวบ้าอายุสวยมิวกูเป็นชูนัยเอ็ดเวดาพี่ ยังคู่มีเลี้ยงมีงานมาได้เพียงยันได้หลายดอกค่ะทุกอายุสวยรีพอลาเวียมีอะไรต่อเพียงอดูบ้าบ่าวนาโก้จะดีจะแดงบ้าเนียเบ้วิบัตนาเนี่ยอดูอลูลูบ้าบิดาพี่เนี่ยจูดียาบ่มาจังดียาโก้ชูมีนตงเดดอนียาพี่ทุกดูเป็นทุกข์เนื้อสัตว์อัตตาอายุสวยรูกายเอาคนมีอะไรต่อเพียงทุกข์สาดอบ่าวนามีเล่บ้ามีอะไรพี่เบ้ดี อีโดดอวยบัตนาสังโกเปรียญญาตงมาเพียงวิพันจิลีเนียดาเปรียญญาเน่ตีรณาเปรียญญาหน้าบ้ากูด้วยยามีพี่มีนเสด็จคู่พี่บอลาดอกค่ะอยากได้ยาตัวดอจันสิมุ่งมาผิวเบมีอันต่ออยู่บ้านยงตันตันกูละก็มีอันต่อสิตันตันกูละก็ชูมีนตงตาไหลดอกค่ะอยู่ดูมั่งสิหายดูมั่งบ้าตัวตัววาวาเลียวพี่บอลนี่ดอเดียดตัวมีอะไรก็ล่ะหู ตัวบ่าวลามีพี่อีโดตัวบ่าวเชิงกูยาด้าเปรียญหูสวยเบี้ยชาวตัวร้านนัยชาวอายุสงนาลิดมีอารูอันนี้สารลักษณะสาดีพี่ชูมีนตงเดดตัวบ่าวปานีเดพี่ตีรณาเปรียญเล่ปีจงบีพี่อีเดตนาโรพี่สมมาฮอบยอบปีดีนาดุนพิอาศินิจโนดูเสลเลยุยสงขันจายาย สงขัยยามาถวายดวงกาบาฮิยาโยลังโกจะโน้ตด้วยใจยาดีปกุดาดีเกิดดูน้ามาอหุยขันยาวีเตสงยาเจมิเชปีดียี่หันดูบาฮิยาอีโยลังโก
yang zang ni ding yu yu kai jia. Liu bian tou yu mi de jiu lai jia. Tu a dui, amadiya ziri de su le di lai jia. Tu ga ding han lu yi ding bong tou mo de ba chi bi di. Ding an mu wei lai ya do yan de ba dui, wei mi do mu ya jin chi bi di. Ma ma di, bian jia de wei ta li ya ga bin, ba hi ya yi han ge sa di. ผู้นายนายผู้คณะก็เป็นปีจีเกยปีเลดาจามะคันเบมะกิเลดันเตยาโกขี้โกตะเสร็จแท้ปอกกายะหันนาရှင်เมียจีဖြစ်ခဲ့ဤထိုကဲ့သို့အတိညာညေမြန်တိအတွက်သူကွယ်လွန်ပြီးနောက်ဧတရက်ဂုံလူဖြင့်ဖျားရှင်ကိုရောတိုင်းဟုတ်ချီကျူးဂုံပြုတော်မူရပေသည်တရားဟောနေတဲ့ခဏသာတွေ့လိုက်ရသောဘာဟိယဤနောက်ကြောင့်ဇုံရသာကိုဇေတဝန်ကျောင်းတော်ရောက်မှ ကျွန်ုပ်ကြားသိရပါ၏သူတို့တို့တွင်မင်းမြန်းထားကြသဖြင့်သူစကြောင်းအချင်းချုပ်ကိုပြောပြသွားခဲ့ပြီသည်သူခမယာသမုဒ္ဒရာကြီးမှာသင်္ဘောပြတ်၍အသက်မသေးုံကူးခတ်လာခဲ့ရသည်ဆိုပါ၏အဝိတ္တတို့တသားမြမပါတော့သဖြင့်အလွယ်တကူတွေ့ရသောပြင်းတို့ပြင်းစားများကိုကျိုးနှင့်သည်၍ဝေခဲ့ရ၏တွေ့ခဲ့ရခွက်တလုံးဖြင့် တုတ်ပါရကသင်္ဘောစိတ်ကဓာရီထဲမှာထမင်းတောင်း၍စားခဲ့ရ၏။ဤတွင်မှကြံကြံဖန်ဖန်ကံထခြင်းသောယဟန္တာကြီးဟူ၍ပိုးလေးတကျော်ဖြစ်ခဲ့ရသည်ဆိုပါ၏။ယခုတော့ပြင်ချက်ဝိယဟန္တာအတုကြီးသည်ယဟန္တာအစ်ဖြစ်၍ပြိဋိနိဗ္ဗာန်ဆံသွားပေပြီ။ဤအကြောင်းများကိုတုတ်ပါရကသင်္ဘောစိတ်မှသူ့ဒါယကဒါယကမှာများထံသတင်းစကားပါလိုက်ရပြီတော့သည်။ ยันนั่นถงดอเอ็นจินดอ